အမေရိကန်တရားရုံးချုပ်တရားသူကြီးတွေရဲ့တရားဥပဒေ17နှစ်အကန့်တတ်ထားဖို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကဇူလိုင်လ29ရက်နေ့မှာတွတ်တော်ကိုဆိုပြလိုက်ပါလေ။လက်ရှိသက်တမ်းကတော့တရားသူကြီးကိုယ်တိုင်ကမနာမချင်းဆိုတဲ့သက်တမ်းမျိုးဖြစ်ပါလေ။ဒီကနေ့ဆွေးနွေးရမှာအမေရိကန်တရားရေးစနစ်အကြောင်းဆွေးနွေးမှာတော့မဟုတ်ပါဘူး။တရားရေးစနစ်တွေမှာတရားရုံးချုပ်တရားသူကြီးတွေရဲ့သက်တမ်းကိုကန့်သတ်ထားရှိတဲ့တဲ့ဆိုတဲ့အကြောင်းကိုပဲအဓိကထားမှာပါ။ဒါဟာဒီမိုကရေစီအတွက်အရေးကြီးတဲ့အကြောင်းချက်လည်းဖြစ်ပါလေ။ပထမပိုင်းမှာတော့တရားရေးစနစ်ရဲ့အခြေခံကိစ္စလေးတွေကိုလည်းကျွန်တော်တို့ဥပစွာတင်ပြမှာဖြစ်ပါတယ်။ဒီကြောင့်ဆွေးနွေးပေးဖို့ကျွန်တော်ဖိတ်ခေါ်ထားသူကတော့လူ့ခွင့်ရေးရှင်တွေဖြစ်ပြီး Legal Aid Network ကိုတည်ထောင်တဲ့သူဦးအောင်ထွန်းဖြစ်ပါလေ။မင်္ဂလာပါဦးအောင်ထွန်းခင်ဗျာ မင်္ဂလာပါဗျာ။ဟုတ်ကဲ့ကျွန်တော်တို့ပထမဦးဆုံးတော့ပေါ့နော်ဒီအခြေခံကြတဲ့အချက်ကလေးနဲ့ပဲကျွန်တော်စကြပါတယ်ခင်ဗျာတော့ဘာကြောင့်တရားရေးစနစ်ကဒီမိုကရေစီမှာအရေးပါတာပါလဲခင်ဗျာဒီလိုပါဒီမိုကရေစီဆိုတာလူအများစုရဲ့ဆန္ဒကိုပေါ်ဆောင်ရမှာကတောင်းကနေမဖြစ်အောင်ဥပဒေစိုးမိုးနဲ့ထိန်းចောင်းပေးတာဥပဒေစိုးမိုးရဲ့ဝင်ရိုးဟာလွတ်လပ်ပြန်မလိုက်ထည့်မြက်ပြီးတော့လိုအပ်တဲ့အရေးအမြစ်တွေဖြည့်ဆည်းပေးခြင်းခံရတဲ့တရားစီရင်ဖြစ်တယ်သူ့ရဲ့လွတ်လပ်စွာတည်ရှိလည်ပတ်မှုကိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီအမှတ်ခံပေးရတာဖြစ်တယ်ဒါကအားဖြင့်စာနဲ့ရေးသားထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေမရှိတဲ့ Britain နိုင်ငံမှာ Supreme Court Act 2009ကိုပြန်လည်ပေးရတယ်နော်တရားစီရင်ခံရတာသိပ်ဖို့အရေးကြီးပါတယ်တရားစီရင်ရှိမှ Mobocracy လို့ခေါ်တဲ့ကတောင်းကတဲ့လူအကြီးရဲ့ထုတ်ရှောင်းမှုပဲနဲ့စည်းကမ်းစနစ်တကျနဲ့ဒီမိုကရေစီကိုရှင်သန်စွာထိန်းချောင်းပေးနိုင်တာကလွတ်လပ်ပဲမလိုက်ထက်မြက်ပြီးတော့လိုအပ်တဲ့အရေးအမြစ်တွေဖြည့်ဆည်းပေးခံရတဲ့တရားရှင်ဖြစ်ပါတယ်ဟုတ်ကဲ့ဒီတော့ကမ္ဘာမှာအသိများလက်ခံကျင့်သုံးတဲ့စနစ်တွေအကြောင်းပေါ့နော်ဒီအကြောင်းလေးလည်းဆရာအကျဉ်းောက်လေးပြောပြပေးပါဦးခင်ဗျဟုတ်ကဲ့အဓိကအဖြစ်ကဘာမှာစနစ်နှစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုတော့ common law နဲ့ civil law system လို့ခေါ်တယ်ဟုတ်ညီမလို့ဆိုရောဆရာ common law ကိုမြန်မာလိုပြန်ထတာမရှိဘူးဗျာမြန်မာလိုအဓိပ္ပာယ်ပဲရှင်းပြလို့ရပါတယ်ဟုတ်ကဲ့ဗြိတိသျှနဲ့သူ့ရဲ့ကိုလိုနိုင်ငံတွေကအဓိကကျင့်သုံးခဲ့ကြတဲ့စနစ်ဖြစ်ပါတယ်အင်္ဂလိပ်ဘာသာအပြင် adversarial ကိုခေါ်တယ်သူ့တဘောကဘာလဲဆိုတော့ဘဲလိုက်ခြင်းမရှိဘဲနဲ့တည်တည်ခံရက်တွေကိုစရိယစုဆောင်းတင်ပြတဲ့အပေါ်မှာဆုံးဖြတ်တဲ့စနစ်ပဲအဲတော့တရားလိုနဲ့တရားခံသို့မဟုတ်တရားလိုရှိနေတဲ့တရားခံရှိနေဘယ်နှဘက်ရှိအဲ့ဘယ်နှဘက်ကပြန်ပြီးတော့တရားရုံးမှာတင်ပြကြရတယ်တင်ပြကြတဲ့တည်တည်ခံချက်တွေအပေါ်မှာတရားရုံးကဆုံးဖြတ်ကြရတယ်တာမန်လူလူများနားလည်စေခြင်းဆိုရင်တော့ဖြစ်ဥပမာအားဖြင့်ဇပွဲဝိုင်းတစ်လုံးမှာဟင်းနေပြည့်ပြည့်စုံချပေးတာအဲ့တော့နှစ်ဖက်ရှိနေတာတင်ပြရတယ်တရားသူကြီးခင်ဗျာဇပွဲဝိုင်းပေါ်မှာတင်ထားတဲ့စက်သားဟင်းကတော့သိပ်ကိုရတာရှိပါရှိတာပဲဒါလေးသုံးဆောင်ပေးပါဆိုရတဲ့ဘောပဲဘုဘကရှိနေတယ်အဲ့လိုတင်ပြရတယ်တရားသူကြီးခင်ဗျာတကယ်တော့စက်သားဟင်းနဲ့ဆိုင်အသက်ကြီးတဲ့လူတွေဂရင်းတွေ့တာပါလဲဆိုချက်မောင်ရဲ့ဟင်းယူဖြစ်ပါတယ်အဲ့တော့တရားသူကြီးကဆုံးဖြတ်ချက်မောင်ရဲ့ဟင်းယူသူလက်ခံမလားစက်သားဟင်းကိုလက်ခံဒါကဟို common law ဆိုင်အဓိကကြီးဖြစ်ပါတယ်နောက်ဆက်နေ civil system ကြတော့ပြင်သစ်နဲ့သူ့ရဲ့ကိုလိုနိုင်ငံတွေကအဓိကဒါကျင့်သုံးခဲ့ရတယ်အခုဘာလို့ခေါ်လဲဆိုတော့ inquisitorial လို့ခေါ်ရတယ်တဘောကတော့ဗါလဲဒီ trial မရောက်ခင်အဆင့်မှာတေခွင်မရောက်ခင်အဆင့်မှာစုံစမ်းစစ်ဆေးမှုတွေအများကြီးလုပ်တယ်အဲ့တော့အမှန်တရားဖော်ထုတ်ဖို့ကြေကြေပြန့်ပြန့်စစ်ဆေးတယ်ပြီးတော့ common law စနစ်မှာလို့မဟုတ်ဘဲနဲ့
ဆေဘလောစနစ်မှာတရားသူကြီးတွေဟာဟိုအမှန်တရားဖော်ထုတ်ပြန်အတွက်ကိုကွင်းနဲ့ဆင်းမှုကင်းဖြစ်တဲ့မြေပေါ်ထိဆင်းပြီးတော့မှစစ်ဆေးပိုင်ခွင့်ရှိဒီလိုစနစ်မျိုးဖြစ်ပါတယ်တော့ပါတယ်ဆိုတော့ဒီစနစ်တွေမှာပေါ့နော်ဒီတရားမျှတမှုကိုတော့စနစ်တစ်ခုစလုံးကဥတည်ပြီးကျွန်တော်တို့သွားကြတာပဲပေါ့နော်ဆိုတော့နိုင်ငံတကာအတွေ့အကြုံအရဆိုလို့ရှိရင်ဘယ်လိုများရှိပါသလဲဒါကအဖြစ်များအမေရိကန်ပြည်ထောင်စုမှာဟို2000ခုနှစ်မှာဒီမိုကရက်ပါတီအဲကို Republican Party ရ George W. Bush ကိုပြိုင်ညာတဲ့ခါကျတော့မဲရီကသူနိုင်ကိုနိုင်အငင်းပွားပြီးတော့နောက်ဆုံးမှာ hand counting လို့ခေါ်တယ်လက်နဲ့ရည်တဲ့အဆင့်ကိုရောက်သွားတယ်အဲလက်နဲ့ရည်တဲ့အဆင့်ရောက်တော့ဟိုတကယ့်ဟိုပဲမဲရီကနည်းနည်းလေးပဲပွားတော့တယ်အဲအချိန်ကျတော့လူလူတွေကလမ်းပေါ်ထွက်လာနောက်ဆုံးမှာဘယ်နှစ်ပတ်လုံးက cross case လို့တင်တယ်မိဂန်ပြည်တော်စုရဲ့တရားလွှတ်တော်ချက်ကိုတင်ပြီးဆုံးဖြတ်ချက်ချတာအဲတော့ရက်နှစ်ပတ်လောက်ကြာတယ်ထင်တယ်ပြီးတော့တရားလွှတ်တော်ချက်ကိုဆုံးဖြတ်ချက်ချလိုက် Republican Party ကจอร์จ W. Bush ကိုနိုင်ပေးခဲ့တယ်အဲတော့ TBOG အနေနဲ့ဘာသာတွေ့ရလဲဆိုတော့နောက်ထပ်3နိုင်လောက်ကြာတဲ့အခါကျတော့တစ်ဖက်ကအဲကိုကပရိသတ်ရှေ့ကိုထွက်လာပြီးတော့ကြေညာလိုက်တယ်ကျွန်တော်အဲကို Supreme Court ဟာမိဂန်ပြောင်စုရဲ့တရားထုတ်တော်ကြုတ်ဟာကျွန်တော်တို့ရဲ့အားကိုးရာဆုံးမန္တန်ကြီးဖြစ်တယ်တော့ခဏတရားထုတ်တော်ကြုတ်ကဆုံးဖြတ်လိုက်ပြီ Mr. George W. Bush ကိုအနိုင်ပေးလိုက်ပြီအဲတော့ကျွန်တော်တို့ဒီမိုကရက်ပါတီကဒီအနိုင်ပေးချက်ကိုဝမ်းသာစွာကြိုးယူတယ်ကျွန်တော်တို့ရဲ့သမ္မတကြီး George W. Bush နဲ့အတူမိဂန်နိုင်ငံကိုတည်ဆောက်ကြပါတော့သိကောင်းတယ်အကုန်လုံးငြိမ်ဆင်းတော့ဒါတရားထုတ်နောက်တစ်ခုပြောမယ်ဆိုရင်တော့ဖြစ်ရင်တောင်ကိုရီးယားနိုင်ငံကဟိုနာမည်ကောင်းနဲ့ဟိုနာမည်ဆိုးနဲ့ပါကြော်ကြားခဲ့တဲ့ General ပတ်ချုံကြီးဖြစ်တယ်အဲ့တော့နာမည်ကောင်းနဲ့နာမည်ဆိုးနဲ့ပါကြော်ကြားတယ်ဆိုတော့သူ့အတိုက်ခံတွေကိုဖမ်းဆီးတာနှိပ်စက်တာထောင်သွင်းအကျဉ်းချတာအများကြီးလို့ပါတဖက်ကဘာနာမည်ကောင်းလဲဆိုတော့စီဝါရေးတိုးတက်အောင်လုပ်ပေးနိုင်တယ်ဒါပေမဲ့တရားစီရင်ခန့်ကန်တာပါလေ1989လောက်မှာဒီပတ်ချုံဟီးနဲ့အောက်ခြေတရားနဲ့ပြိပက်ကဖြစ်ကြတယ်သမရထုတ်လိုက်တဲ့အမိန်တရားဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ဆန့်ကျင်တယ်ဆိုပြောမှာအောက်ခြေခရိုင်တရားလို့ခရိုင်တရားရုံးလို့ရှိတဲ့အောက်ခြေအစရနေပြောမှာဆုံးဖြတ်ရတော့ပတ်ချုံကြီးအကြီးအကျယ်တော့ပွားသွားတယ်အဲ့တော့အဲ့ဒီတော့ပွားတော့လေတရားစီရင်လမ်းကြောင်းသွားသေးတယ်အယူဝန်တက်တဲ့ခါကျတော့တောင်ကိုရီးယားရဲ့တရားထုတ်တော်ချုပ်ကနေပြီးတော့မှအောက်ခြေရုံးအနိုင်ပေးလိုက်တယ်အဲ့ဒီမှာပတ်ချုံကြီးကအကြီးအကျယ်ထပ်တော့ပွားပြီးတော့မှတရားထုတ်တော်ချုပ်တရားသူကြီးချုပ်တယ်ကိုຢာရီကဖုတ်ချကိုကြိုးစားတဲ့ခါကျတော့သမရနဲ့တရားထုတ်တော်ကြုံနေအပြိုင်ဖြစ်သွားတယ်ပြိုင်ဖြစ်သွားတဲ့အချိန်မှာကိုရီးယားလူလူတွေကတရားရုံးချုပ်ဘက်ကယက်တည်တယ်အဲ့ကပြဿနာအကြီးအကျယ်တက်ပြီးတော့အဲ့ဒါရဲ့အကျိုးဆက်အဖြစ်နေပဲနောက်နှစ်တချို့မှာပတ်ကြုံကြီးကသမရယာပြီးတော့ပြုတ်ကျသွားတယ်အဲ့တော့ခဏချိန်မှာတောင်ကိုရီးယားတရားစီရင်ရကဘာကလေးလာလောက်တဲ့အဆင့်အထိကိုဟိုအဆင့်မြင့်သွားပြီအဲ့ဒီတိုင်းပဲဆောက်အာဖရိကကိုကြည့်လိုက်ပါတောင်အာဖရိကမှာလည်းပဲသမ္မတမန်နေလာတရက်ကြတော့သူထုတ်လိုက်တဲ့အမိန့်ဟာအမိန့်ကိုတရားထုတ်တော်ကနေပြီးတော့ပယ်ချရတယ်ဥပဒေနဲ့မညီဘူးဆိုပြီးတော့အဲ့တော့ဒီနေ့ပယ်ချတယ်နောက်နေ့ကြတော့သမ္မတမန်နေလာတနင်္လာနေ့ကိုခေါ်လိုက်တယ်ကျွန်တော်တိတ်ကိုဝမ်းသာတယ်ခင်ဗျားတို့တောင်အာဖရိကနိုင်ငံသားအားလုံးဟောတရားထုတ်တော်ကြိုးဆုံးဖြတ်ချက်ကိုကျွန်တော်သမ္မတဦးဆောင်ပြီးလိုက်နာတယ်လို့လက်ခံပေးရပါဆိုပြောသွားရတယ်အခုဆွေးနွေးသွားခဲ့တူကတော့လူ့ခွင့်ရေးရှင်တွေဖြစ်ပြီး Legal Aid Network ကိုတည်ထောင်ဦးအောင်သူဖြစ်ပါတယ်။ဒါပေမဲ့အပဒုတိယပိုင်းမှာတော့မြန်မာနိုင်ငံကကျင့်သုံးခဲ့တဲ့တရားရေးစနစ်တွေအကြောင်းနဲ့အနာဂတ်ဖက်ဒရယ်နိုင်ငံရေးစနစ်မှာကျင့်သုံးနိုင်တဲ့တရားရေးစနစ်အကြောင်းတွေကိုလည်းဆက်လက်နားဆင်ကြပါပါ။ကျွန်တော်တို့ပါ